ရေကူးချင်းသူများကဲကျွန်တော်တို့စံချောင်းမဟုတ်တော့ဘူးပေါ့နော်ဒီတစ်ခါကလေးကြတော့ကျွန်တော်တို့ရဲ့ဒီနောက်ခလိုက်ရေကူးပြန်ဖြစ်ပါတယ်နော်ဒီအနားမှာရှိတဲ့ channel တစ်ချက်အောင်ကျွန်တော်ဒီနေ့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ရေချစ်သူများပေါ့နော်ဒီလိုမျိုးသဘာဝချစ်မြတ်နေသူများအတွက်အရန်ကိုအဆင်ပြေတဲ့ channel ပဲဖြစ်ပါတယ်အဲ့တော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာလေးကနောက်ခလိုက်ရွာဖြစ်ပါတယ်ကျွန်တော်တို့ဖအံနဲ့ပြောရမယ်ဆိုလို့ရှိရင်ကားနဲ့လာမယ်ဆိုလို့ရှိရင်10မိနစ်တော့မကြောက်ဘူးဗျအဲ့လိုနေရာလေးမှာရှိတဲ့ရွာလေးပဲဖြစ်ပါတယ်အဲ့တော့စိတ်ဝင်စားတယ်ဆိုရင်ချက်လောက်ကြည့်ပေးပါဖြစ်ပါတယ်ရေကူလာလို့ရှိရင်ဒီနေရာလေးမှာဓာတ်ပုံလာရိုက်ကြတယ်ဗောနော်ဒီထမ်းမင်ဒန်းလေးနဲ့လောက view point ဒီရေကူလမ်းရဲ့ view point နေရာလေးမှာခြံလေးကတည်ရှိနေတာဖြစ်ပါတယ်တိတ်တော့မရောင်းချင်ဘူးဗောဗျာပြောရမယ်ဆိုလို့ရှိရင်တဘာဝအတရားအလှတရားလေးနဲ့လှပနေတဲ့နေရာလေးတစ်ခုဗောနော်ဒါပေမဲ့ပိုင်ရှင်ကရှိတယ်ပိုင်ရှင်ကရောင်းချင်တယ်အဲ့တော့ရောင်းပေးရမှာဗောနော်သူကမျက်နှာစာတရားအနောက်ကိုဟိုးဒီလေ3ခွက်စာပေါ့နော်ဆိုတော့ကဒါကပေ250ဆိုတဲ့အနေထားဖြစ်ပါတယ်သူကဒီချန်ဝဲမယ်ဆိုလို့ရှိရင်ဒီ share channel ရမယ်တခါမရောင်းဘူးအဲ့လိုမျိုးပေါ့နော်သူချန်ရို့လမ်းဖြတ်ဖောက်သွားတယ်ဗျာလမ်းဖြတ်ဖောက်သွားတော့သူချန်ဟိုဘက်ချန်မှာလေ3ခွက်ရှိတယ်ဒီဘက်ချန်မှာလေ3ခွက်ရှိတယ်ဒီတော့ကဒါတေကကြော်ပေါ့နော်ဒီအေကခွဲဆိုတဲ့အနေထားလောက်ရှိပါတယ်ပြောရမလို့ဒီဘက်ချန်ကလေးကျတော့ပေ150လောက်ပဲကျန်တော့တယ်ပေါ့နော်ဒီလမ်းကြီးကစားသွားတဲ့အတွက်ကြောင့်ဒီတော့ကဒီချန်လေးဝယ်မယ်ဆိုလို့ရှိရင်ဒီဘက်ချမ်းမှာမျက်နှာစာ100အနောက်250ရမယ်ဒီဘက်ချမ်းမှာမျက်နှာစာ100အနောက်150ရမယ်ဆိုတော့အနေထားလေးတစ်ခုကိုကျွန်တော်တို့အနေနဲ့တွေ့ရှိရတာဖြစ်ပါတယ်အဲ့တော့ပေလေးရပေါ့ဗျာเนาะအဲ့လိုမျိုးအနေထားလေးတော့ရှိပါတယ်ဒီနေရာလေးကလုံးဝကိုဒီဘယ်လိုပြောမလဲလူသွားလူလာများပါဘောเนาะတကယ်နောက်ခလိုင်ရွာလေးနောက်ခလိုင်ရွာလေးမှာမှလုံးဝကွာခီးသွားဧည့်သည်တွေຫນွေမိုးဆောင်မရွေးစီကားတဲ့နေရာလေးပဲဖြစ်ပါတယ်ဒီတော့ကတည်ရတိုင်းပဲကိုအနေနဲ့ဒီရေကူးကန်လေးမှာနေ့တိုင်းစိတ်ချမ်းချမ်းသာသာရေကူးချင်တယ်ဆိုလို့ရှိရင်တော့ဒီနေရာလေးကိုရွေးချယ်လို့ရပါတယ်။ပြောရမလို့ဆိုရင်ဒီဘက်ခြံရော့ဗျာမြင်နေတဲ့နေ့ရက်ထဲမှာပါတယ်ဗျာဖြစ်လို့လဲဆိုတော့ကျွန်တော်လည်းဒီရေကူးကန်ကိုခဏခဏလာနေကြဒီတော့ကဒီနေရာတွေကမိုးတွင်ရောက်မယ်ဆိုလို့ရှိရင်ဒီလမ်းအဆက်နာလောက်ထိမြုပ်တယ်ဆိုတဲ့အနေထားလေးပေါ့နော်အဲ့လမ်းလေးလည်းတော်တော်တာရတယ်ဆိုတဲ့အနေထားလေးပါဒီတော့ကဒါကမိတ်ဆွေတို့ကမေးမယ်နေဟာကြီးကဘာလားညာလားရေမြုပ်လားဘာလားညာလားမမေးနဲ့အရှိမကျွန်တော်ပြပေးမယ်နေရာလေးအနေထားလေးကဘယ်လိုမျိုးလောက်ထားလဲပေါ့နော်သူများတွေဘယ်လိုမျိုးလောက်ထားလဲဘယ်လိုမျိုးအကွက်လေးဖြစ်သွားပြီးတော့ဘယ်လိုမျိုးဈေးတွေဖြစ်သွားလဲဆိုတဲ့အနေထားလေးတစ်ခုလည်းအရင်စိတ်ဝင်စားဖို့ကောင်းပါတယ်ဒီတော့ကဒီနေရာလေးကိုပိုင်ရှင်ခေါ်တဲ့ဈေးကတော့3,800ညနိုင်ဈေးဖြစ်ပါတယ်နောင်ခလိုင်းเนาะနောင်ခလိုင်းဒီလမ်းမဘေးနှစ်ကွက်ရမယ်ဒီဘက်ဘေးလည်းရမယ်ဒီဘက်ဘေးလည်းရမယ်3,800ပိုင်ရှင်ဓာတ်ရိုက်စိတ်ချိုင်းညိနိုင်စေဖြစ်ပါတယ်ဒီတော့ကမိတ်ဆွေတို့နေနဲ့စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဖုန်းနံပါတ် 3995663112 ကိုဓာတ်ရိုက်ခေါ်ဆိုပြီးတော့မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်